ားလုံးမင်္ဂလာပါကျွန်တော်ဝတ်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ CIA တက္ကသိုလ်ဖုံနိုင်ရေးသားထားတဲ့မုံညအိမ်မက်မျိုးဆိုတဲ့ဝတ္ထုကိုအပိုင်းနည်းဖြင့်ဖတ်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်မုံညအိမ်မက်မျိုးထိုညခုနှစ်နာရီညစာစားချိန်အထိဦးမဲခိုင်မှာပြန်မြောက်သေးကြီးထမင်းစားစပွဲကြီးတွင်မတ်သက်ကြီးဒေါ်ဦးနှင့်ဦးအောင်နိုင်သုံးဦးသာရှိသည်ဘတ်လာမှာအသက်20ခန့်သာရှိသေးသည့်အင်္ဂလိပ်အိန္ဒိယမြန်မာသွေးသုံးလီရောထားသောလူရွယ်တဦးမြသာဖြစ်သည်ထမင်းပွဲမဆမီဦးအောင်နိုင်ကမိဖွဲ့ပြီးသည့်ဖြင့်ဘတ်လာ၏နာမည်ကိုမှတ်သက်ရည်တည်ခဲ့ရ၏နိုဝယ်ဟုသည်လူအကဲကိုခတ်တက်သောမှတ်သက်ရည်သည်မြေုံနှင့်နိုဝယ်မှာတစ္ဆာရှိလူဖြောင့်သူလူရွယ်တဦးဖြစ်ကြောင်းသိနာလည်လိုက်၏နိုဝယ်သည်ငိမ့်ခင်၏အကူအညီနှင့်ဇပွဲထုလဲလှုပ်သည်ဇပွဲထုလှုပ်ကြသည်ဆိုတော့လေမြန်မာဟင်းလျာတို့သာများသဖြင့်ပင်မန်းလှသည်တော့မဟုတ်ထမင်းစပွဲ၌မတ်သက်ရီမှဥဩနိုင်အားမေးကျင့်သည်များရှိနေသည်တို့ရတွင်အနီး၌ငိမ့်ခင်နှင့်နိုဝယ်တို့ရှိနေသည့်တကြောင်ယင်ကြီးသောထုံနှန်းစင်လာအရာထမင်းစားစဉ်စိတ်ညစ်ဖွယ်မဆိုထားနှင့်စိတ်ရှုပ်ဖွယ်ပြဿနာတို့ကိုပင်ဆွေးနွေးရုံထုံးစံမရှိသည်ကတကြောင်ဤအကြောင်းများကြောင့်တတ်နိုင်သမျှမျက်နှာရှင်ရှင်ထား၍အရေးမကြီးသောစကားတို့ကိုပြောရင်းထမင်းစားသည်ဦးလေးဦးမင်းခိုင်လည်းဒီညတော့ပြန်မရောက်တော့ဘူးထင်တယ်ဤမွေးကုန်းကိုမူမတ်သက်ရည်သည်မေးမိ၏ရောက်ပါလိမ့်မယ်ဆရာမညနေကကျွန်တော်ပြေကိုတယ်လီဖုန်းဆက်ကြည့်တော့တကင်ကြီးဟာပေါင်းတယ်ကိုပြန်လာနေပြီလို့သိရပါတယ်ပေါင်းတယ်နဲ့ပြေဟာဘယ်နှမှန်လောက်ဝေးပါသလဲရှင်မိုင်60လောက်ပါပဲဆရာမဦးလေးဦးမင်းခိုင်ဟာပြေကဘယ်ချိန်ထွက်တယ်ဆိုတာသိရပါသလားဦးအောင်နိုင်မှာတိတိတသာမျက်နှာပြတ်သွားသည်သူ့စိတ်တွင်း၌လဲမတ်သက်ရည်ဤတွေးခေါ်စင်ကြင်ညာကိုအထင်ကြီးသွားသည်ထို့ကြောင့်လဲမိမသားတံမဲ့ပါရဂူဘွဲကိုရထားခြင်းဖြစ်ရပေမည်အဲ့ဒါတော့ဦးသတိလစ်ပြီးမမေးမိဘူးဆရာမဦးအောင်နိုင်ရဲ့အမူအရာမှာပြတ်တဲ့ကဲ့သို့စကားများကလည်းမပြေပြစ်မညီညွတ်မတ်သက်ရီမှာရင်တွင်း၌ကြိတ်ပြုံးမိသည်ယောက်ျားနှင့်မိန်းမဖြစ်လင်ကစားစိတ်တက်အင်အားနှင့်ပညာဆင့်ကွာလျင်တာသူကနိုင်မြဲစရန်သည်ဆရာမနဲ့တခင်ကြီးကတော်တော်ခင်မင်နေနဲ့တူတယ်နော်ဆရာမငင်းနေရမှဒေါ်ဦးကဆက်ဆက်ဆူဆူဝင်မေးလိုက်သည်ခင်မတဲ့တော်စတဲ့တီကျွမ်းကြတာကလည်းတရေတမြေအမေရိကန်ပြည်မှာမဟုတ်လားဒေါ်ဦးတီမျက်မှောင်ကျုပ်၍အတန်ကြာစဉ်းစားသည်ဟုတ်ပြီအမေရိကန်ပြည်ဘာတဲ့ဟိုကလာကလာဒေါ်ဦးကထစ်နေတဲ့ဖြစ်ဦးအောင်နိုင်ကဝင်ထောက်၏လှုပ်ပြီဒီအမေကြီးကဘယ်ကလာကလာရမလဲကုလသမကတိနိုင်မောက်တော်နာမည်ဆန်းတွေအဲဘာသမကအဲ့ဒီကိုတခင်ကြီးသွားတော့ငါထင်နေဟုတ်လားဆရာမမတ်သက်ရည်သည်တောက်ဆဲဟင်းညူကိုမတီးရန်မနှဲထိန်လိုက်ရ၏မှတ်မာရတော်တော်ကုလသမဂ္ဂခေါ်ပါတယ်မြန်မာလိုရှင်းရှင်းခေါ်ရင်ကဘာသူကဘာသားအားလုံးဝိုင်းဝန်းဖွဲ့စည်းထားတဲ့ကဘာအသင်ပင်အဖွဲ့စည်းကြီးပါလူတော်ဝါတွေအားလုံးကောင်းကျိုးကိုဆောင်ရွက်နေတဲ့အဖွဲ့ကြီးပေါ့အဲ့ဒီအဖွဲ့ကိုဦးလေးဦးမဲခိုင်ဟာမြန်မာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်အဖြစ်တက်ရောက်လာတော့ငါစသတိခဲ့ကြပါတယ်အဲအဲ့ဒါကြီးရှိတာနဲ့မြန်မာပြည်နဲ့ဘလောက်ဝေးသလဲအတိအကျတော့ကျမမမတ်မေဘူးတော်တော်မိုင်မောင်းတောင်းချီဝေးပါတယ်အဲ့ဒီကိုဆီယမဘာသွားလုတာလဲစသွားတင်နေတော်တော်သူမရှိအဲဆီယမတယောက်တည်းဘာဆိုလိုတာလဲတော်တော်ဟိုရင်းလေဟိုမိဘအမောင်ဖွားတယောက်မှမပါဘူးလားမတ်သက်ကြီးကနှိမ့်ချိုက်စွာရေမောမိသည်တော်တော်တို့ခင်နဲ့ကျမတို့ခင်ဟာကြွားချခဲ့ပါတယ်တော်တော်ဒီနေ့မိုင်မောင်းတောင်းချီကွာဝေးတဲ့ရေချားမိသားတွေမှာမြမအမျိုးသမီးတွေဟာစွန့်စားပြီးပညာသင်ယူနေကြပါတယ်သူမကြီးအဲဆီယမကျမကိုတူမကြီးပဲခေါ်စီခြင်းပါလေတော်တော်အဲတူမကြီးတို့မကြောက်ကြဘူးလားအင်းလေတူမကြီးမကြောက်တတ်မှန်တော့နေခင်ကလေးကတိသားပဲဒေါ်ဦးတီမိမိစကားမှားသွားမှန်းသိ၏စကားကိုရုတ်ချီးရက်ပစ်လိုက်တော့လဲဦးအောင်နိုင်ကအကြောက်မေးသည်ဆီယမကနေခင်ကဘာကိုမကြောက်တာလဲတော်ဦးဒေါ်ဦးတီရုတ်တရက်ဖြည့်စရာမရှိမတ်သက်ကြီးကအလိုက်သည့်စွာဝင်ထောက်လိုက်၏ဩကျမကမိုးချိုးပစ်တာကိုမကြောက်တာဒေါ်ဦးကတိတ်အံ့ဩနေတယ်ဦးတားထက်စကားဆက်ရအောင်မယ်ဒေါ်ဦးသည်စိတ်သက်သာသွားဟန်ပင့်သက်ကိုချ၏ဦးအောင်နိုင်ကမူမချေနှက်ဟန်ခေါင်းကိုမတိမတားစိုက်ကြည့်သည်နိုင်ငံသားမှာကရှိသမျှမြန်မာတွေဟာအချင်းချင်းအထူးခင်မင်ထက်ကြပါတယ်ဦးလေးဦးမင်းခိုင်ကတိုင်းပြည်တောင်ဝန်အရာသာလာရပေမဲ့လူကြီးဆိုတော့အထူးကူယူဆိုင်ပေးဖို့လိုတယ်မဟုတ်လားကျမကတန်အမတ်ကြီးဦးလေးတန်ကတဆင့်ဦးလေးဦးမင်းခိုင်နဲ့ခင်မင်ခဲ့ရတာမို့တက်နိုင်သမျှဖခင်လိုပြုစုခဲ့ဘူးပါတယ်ဦးလေးဦးမဲခိုင်ကလည်းတမင်းရင်လိုကျင်နာသမျှကို
ကိုကြီးဆောက်ရှောက်ချင်းလည်းပြုခဲ့ပါတယ်။အော်ဟုတ်တယ်။တခင်ကြီးကခဏခဏပြောပါတယ်။ဟိုမှာကကိုထမင်းကိုချက်စားရတယ်တဲ့။မှန်ပါတယ်တော်တော်။ချက်မစားရင်သူတို့အစာတွေပဲစားရမယ်။သူတို့အစာကမြမပါဇက်နဲ့ဘလို့မှအရသာမတွေ့ဘူး။ကြိတ်မိတ်စားနိုင်နေထား။ဈေးကတိတ်ကြီးတယ်။ဒါကြောင့်အစားတော့မှမဟုတ်ဘူး။အားလုံးကိုအဝိရှော်တာကစကို့ဘာသာကိုလောက်ကြတာပဲ။စကားဆက်မိလို့ဝင်းကြီးတို့ဦးပြောတာသတိရမိတယ်။မသက်ရည်သည်ထမင်းအနှဲ့ငယ်ထထည့်ပြီးနောက်စကားဆက်လိုက်၏ဟိုမှာကသူတစ်ပါးလက်နဲ့လှုပ်ပေးရတဲ့အလုံးမှန်သည်မြငွေသိပ်ပေးရတယ်အစီကံတို့ဒရိုက်ဘာတို့ကလေးထိန်တို့ဆိုတာတွေကိုတန်းချီချမ်းသာတဲ့တတိကြီးများသာထားနိုင်တယ်ဒီတော့ဟိုရောက်လာရင်ဝင်းကြီးရောစစ်ဘိုလ်ကြီးတွေရောအရာရှိကြီးတွေပါတက်တက်မတက်တက်ကိုထမင်းလေးကိုတဲကို့အဝတ်ကလေးကိုလျှော်လှုပ်ရတယ်တနေ့ကျမနဲ့မိတ်ဆွေတို့ကနယူးယောက်ဟိုတယ်ကြီးတစ်ခုမှာတဲခိုနေတဲ့မြန်မာဝင်ကြီးတို့ဦးစီသွားလှည့်ကြတယ်။ဒါကိုဝင်ကြီးကနောက်တယ်။အဲငါတူမတို့ပြင်းရင်ခဏတီဗီကြည့်နေကြအောင်ဦးလုံးဆရာလေးနည်းနည်းကြံသေးတယ်။အော်ဒါထက်တကယ်လို့များတယ်လီဖုန်းလိုင်းပြောလိုက်ကြစမ်းပါ။ဝင်ကြီးမအားဘူးလို့။ဘာလို့နေလဲမင်းရင်ဝင်ကြီးချေအေးလျှော်နေတယ်လို့။တကယ်ပဲဝင်ကြီးကကိုချေအေးတွေကိုလျှော်နေရတာကို။ဦးအောင်နိုင်တဲ့တော်ဦးကသဘောကျရေမောကြ၏။ဤသို့ဖြင့်ထမင်းဝိုင်းမှာစွတ်စွတ်ပြေးပြေးပြီးခဲ့သည်။အချိုပွဲကိုဧကန်နိုင်ထိုင်ရင်ဆက်စားကြ၏။ဤအခါကျမှအေးအေးဆေးဆေးရှိပြီးဖြစ်သဖြင့်မတ်သက်ကြီးကမိကျင်သေးကိုမေးရ၏ဦးလေးဦးမင်းခိုင်ဒီညတကယ်ပဲပြောင်းရောင်းမယ်ထင်သလားဦးအောင်နိုင်ဦးအောင်နိုင်သည်မျက်နာပြက်သွား၍လူမလဲအနှဲငယ်အနေရထိုင်ရာချက်သွားပုံပေါ်သည်သူသည်ဆီယာမ၏စူးဆိုင်သောအကြည့်ကိုတစ်ချက်ပြန်ကြည့်၍လေးလေးဖြေသည်အမှန်ပြောရရင်တော့ရောက်မယ်မထင်ဘူးဆီယာမဆီယာမမစိုးရင်ရအောင်သာကျွန်တော်စောစောကရောက်ပါလိမ့်မယ်လို့ပြောခဲ့တာပါတကယ်တော့ရောက်မယ်ဆိုရင်ညနေ 9:00 လောက်ကလေးကရောက်ထိုင်နေပြီလမ်းမများတစ်ခုခုဖြစ်နေလားဦးအောင်လိုင်လမ်းမအထွေထူးဘေးရနေတော့မရှိပါဘူးကားကလည်းဝီလီအမျိုးအစားအသစ်ဆက်ဆက်မှုဆက်မပြတ်နိုင်ပါဘူးမိုးကြောင့်လမ်းမပြတ်သလားတရားတစ်ခုခုပဲကျိုးသလားမဆိုနိုင်ဘူးဘာပဲဖြစ်ဖြစ်စိတ်ပူစရာပဲဦးအောင်လိုင်တစ်ခုခုစီစဉ်သင့်တယ်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်စောစောကအင်းမနဲ့ရွှေတောင်ရဲစခန်းတွေကိုတယ်လီဖုန်းဆက်အကြောင်းကြားထားပါတယ်အထူးကိစ္စဖြစ်ပေါ်ခဲ့ရင်သူတို့စီကအမြန်ဆုံးသတင်းပို့ပေးပါလိမ့်မယ်မတက်ကြီးမှာစိတ်တွင်းမှအနှဲငယ်မတက်တာတော့ဖြစ်မိ၏ဒေါ်ဦးကစိတ်ငြိမ်စွာနဲ့တစ်သီးစုံရမကာကိုဖန်ကလက်တွင်းမှဇွန်းနဲ့ခတ်စားနေ၏ဒါထက်ဦးလေးဦးမင်းခိုင်ဟာကျမကိုဘာကိစ္စနဲ့ဒီလိုဖိတ်ခေါ်တယ်ဆိုတာဦးအောင်လိုင်တို့သိပါသလားဦးအောင်လိုင်နဲ့ဒေါ်ဦးမှာရုတ်တရက်မဖြစ်တဦးမျက်နာကိုတဦးကြည့်ကြသည်ခဏကြာမှဦးအောင်လိုင်ကမဖြည့်ချင်းဖြည့်ချင်းဟန်နဲ့စိုင်းတွတ်တော်ဖြည့်သည်တီတဲ့နဲ့များတော့တည်တယ်ဆိုပါတော့ဆရာမဒါပေမဲ့ဘာဖြစ်တယ်လဲဦးအောင်နိုင်ဦးအောင်နိုင်မှာစကားဆက်ပြောရန်အထူးခက်ခဲဟန်ရှိနေဤဒီအတွက်တွင်ပဲမတ်သက်ရီမှာပို၍စိတ်ဝင်စားလာသည်ဦးအောင်နိုင်သည်တပ်ပြင်းရှိုက်၍ရှင်းပြဤဆရာမကိုကျွန်တော်သိအားနာပါတယ်ဒါပေမဲ့ခတ်တာကဒီကိစ္စဟာသခင်ကြီးရဲ့အထူးကိုယ်ရေးကိုတာကိစ္စဖြစ်လေတော့ကာယကံရှင်သခင်ကြီးထက်ဦးအောင်ကျွန်တော်ဘာမှမပြောချင်ဘူးဆရာမပြောပိုင်ခွင့်ကိုလည်းတခင်ကြီးကမပေးခဲ့ဘူးမသက်ရည်သည်ဦးအောင်နိုင်၏မျက်နှာမှမျက်လုံးကိုမခွာသည်ဤလူကြီးမှာရှေးခေတ်ဟောင်းမှရှာရှာပပကျွင်ကြယ်ရသောနှုတ်လုံးတောင်ဝင်သည့်တစ္ဆာရှိသောအမှုထမ်းဟောင်းဖြစ်မှန်သိသာသည်ဘီရိုကရေစီနှင့်ပရိသရေအဆောင်ရောင်တို့မိုးဦးမြစ်တောင်တို့မျက်စီရှိတွင်တသေးသေးရွှေပြောင်းပြည့်ရင်းနေချိန်၌ပင်တခင်ကြီးဟုသောနှုတ်ကြိုးနေသည့်အခေါ်အဝေါ်ကိုမစွန့်နိုင်သေးဟန်တကားဤခေါ်ဝါကိုစွန့်ခမ်းရန်ခင်းရင်မိကဲ့သို့ပြောပိုင်ခွင့်မရှိဟုသူစောင့်စည်းထားသောနှုတ်ကိုလည်းဖွင့်ရမည်မဟုတ်သို့သောစိတ်ပညာဆရာမအတွက်လိုချင်သည်ကိုသိယူနိုင်ရန်နည်းလမ်းများကရှိသေးသည်မတ်သက်ကြီးကစားပြီးသွားသောတစ်သီးစုံခွက်ကိုအသာချရင်အမတ်မတင်ဟန်နှင့်ဖြက်ခနဲမေးလိုက်သည်အော်ဒါထက်မောင်ညုံမိုင်းဟာဘာသူလဲအဖြေမပေါ်လားသို့သောချက်လွင်ကလွန်ဟုသောလွတ်ကြတန်ကပေါ်ထွက်လာ၏ဒေါ်ဦး၏လက်တွဲမှစွန်းသည်အနည်းရှိငွေလင်ပန်းပေါ်ကျသောကြောင့်ဖြစ်၏။ဦးအောင်လိုင်ကဒေါ်ဦးအားမျက်မှောင်ကျုပ်၍စိုက်ကြည့်လိုက်၏။ဘာကြောင့်မသိမိမကြီးမှတုံ့ပြန်နေ၏။ဦးအောင်လိုင်သည်မတ်သက်ကြီးဘက်ပြန်လှည့်ကြည့်၍မောင်ညူမိုင်းကိုဆရာမဘလို့လို့သိတယ်လဲဟုပြန်မေးသည်။မတ်သက်ကြီးကပြုံးသည်။မောင်ညူမိုင်းနှင့်ကျမညနေကတွေ့ပြီးပြီလေ။ဦးအောင်လိုင်၏တရံမှာတိတိတသားလှုပ်ရှားသွား၍ဒေါ်ဦးဘက်သို့လှည့်ကြည့်ဟန်၌လဲအပြစ်တင်ဟန်ပေါ်လွင်နေသည်ထို့နောက်မှအင်ဒရီဆယ်ကမတ်သက်ရည်မူလအမေးကိုဖြေသည်
မောင်ညိုမိုင်းဟာဒီအိမ်သားတဦးပါဆရာမမောင်ညိုမိုင်းဟာဒီအိမ်သားတဦးဖြစ်မှန်းတော့သူပြောပြလို့သိပြီးပါပြီလေကျမသိချင်တာကသူ့ဘသူလဲဆိုတာပဲဦးအောင်လိုင်ဦးအောင်လိုင်မှာငိုင်းကြသွားသည်သူ့တရံမှာတက်နိုင်လျင်ဆရာမရှိမှထွက်ပြေးသွားလို့ဟန်ပေါ်နေမောင်ညိုမိုင်းဟာဘသူလဲဆိုတာပြောပြဖို့ဦးအောင်လိုင်မှာအတော်ဝင်လေးနေပါသလားဦးအောင်လိုင်ဦးအောင်လိုင်သည်တက်ပြင်းရှိုက်ကစိတ်ဆုံးဖြတ်လိုက်ဟန်နဲ့မတ်တဲ့ရီကိုမော့ကြည့်လိုက်ဆရာမကတွေ့ပြီးနေတော့ကျွန်တော်မပြောလို့တော့မဖြစ်တော့ပါဘူးမောင်ညိုမိုင်းဟာတခင်ကြီးရဲ့တူပါအော်ဦးလေးဦးမင်းခိုင်ရဲ့တူဒါတဲ့အဲ့ဒီမောင်ညိုမိုင်းဟာဘာဖြစ်နေသလဲမတ်သက်ရည်သည်ဦးအောင်လိုင်ကိုမေးတော့လဲမျက်လုံးများကဒေါ်ဦးထံပို့ထားသည်အနေရကျက်ဟန်နှင့်ဒေါ်ဦးသည်ကြေးအတွင်းမှကော်ဖီငှဲ့ယူနေသည်တတိထားသောမတ်သက်ရည်မျက်လုံးများကဒေါ်ဦး၏လက်များတုံနေသည်ကိုမြင်ရသည်ဦးအောင်လိုင်ထံမှတပြင်းချတန်ချရပြန်ဤခတ်တာပဲဆရာမအဲ့ဒီမောင်ညုံမိုင်းဘာဖြစ်နေလဲဆိုတာကျွန်တော်မပြောနိုင်ဘူးကျွန်တော်ပြောနိုင်တာကဦးအောင်နိုင်မှာစကားကိုတိုးလို့တန်လန်းရက်ပြပြန်သည်ဆိုပါအောင်လေဦးအောင်နိုင်ဘာကိုပြောနိုင်တယ်လဲကျွန်တော်ပြောနိုင်တာကအဲတခင်ကြီးဟာဆရာမကိုဖိတ်ခေါ်တာမှာမောင်ညုံမိုင်းကိစ္စနဲ့ပတ်သက်တယ်ထင်ပါတယ်မတ်သက်ကြီးကကောင်းနေသည်ကောင်းပါပြီလေဒီလောက်ဆိုကျွန်မသဘောပေါက်ပါပြီဒါပေမဲ့တခုထပ်မေးရအောင်မယ်မေးပါဆရာမမတ်သက်ကြီးကဒေါ်ဦးအားမတိမတာဆွေးကြည့်ရင်းမေးလိုက်ဤမောင်မြင့်ဝေဆိုတာကရောဘာတူလဲဤအချိန်တွင်မူဒေါ်ဦးထံမှာအလန့်တကြားအော်တန်ပေါ်လာသည်မတ်သက်ကြီးပင်ဒိတ်ခနဲဖြစ်သွားကဒေါ်ဦးကကြည့်မိသည်ဒေါ်ဦးမှာကော်ဖီပူပူကိုမမှုတ်ပဲသတိလက်တောက်မိသွားရမှလန့်အော်ဟန်တူသည်ဖိတ်စင်သောကော်ဖီများမှာအင်ကြီးရင်ပန်း၌ရွှဲဆိုနေသည်ဒီမိန်းမကြီးဘာဖြစ်နေရလဲကဲခမရသွားတော့ခမရရှိရင်စကားကိုကောင်းကောင်းပြောရတော့မှာမဟုတ်ဘူးဦးအောင်နိုင်ကဒေါ်နဲ့ဟောက်တဲ့ဖြစ်ဒေါ်ဦးတီရောင်ချာချာနဲ့နေရာမှာထားသွားပြီးနောက်ဆီယာမအားလှည့်ကြည့်သည်သွားလေခမရအိတ်ချီတော့ဆီယာမအတွက်ငိမ့်ခင်ကိုစောင့်နေလို့ကြားလာဒေါ်ဦးတီဘာမှပြန်မပြောတော့ပဲအခန်းတွင်းမှထွက်ခွာသွားသည်မတ်သက်ကြီးကနေရာမှာထားသည်သူ့အနေနဲ့လည်းဤလို့ဝက်ချင်လွန်သောအဖိုးကြီးအားစိတ်မရှိတော့အဲ့ဒါတွေအားလုံးကဘာတိပဲလဲဟင်ဦးအောင်နိုင်ခါထောင်ရင်မေတော်မတ်သက်ကြီးမှာအလိန်ပေါ်နေသောတပည့်တယောက်အားစစ်ဆေးသည့်ဆီယာမအီဟန်ပေါ်နေ၏ဦးအောင်လိုက်မှာပါဇက်အဟောင်းသားနှင့်မတ်သက်ကြီးအားတွေ့ကြည့်နေမိပြီးမှပြပြတလဲတောင်းမှန်သည်ဝမ်းနေပါလေဆီယာမခဏထိုင်မအောင်တော်ပါပြီကျမမတ်တက်ပဲနားထောင်ပါမယ်ဦးအောင်လိုက်ကပြောစရာရှိတာပြောပါဦးအောင်လိုက်သည်စိတ်ပြတ်ဟန်ကောင်းခါသည်မတက်နိုင်ဘူးဆီယာမပြောရတော့မှာပဲကဲဆီယာမဘာသိချင်လဲနံပါတ်1အနေနဲ့ကျမကိုအရေးတကြီးဖိတ်ထားတဲ့ဦးမင်းခိုင်ဟာကျမလာမယ့်ရက်ကိုအတိအကျသိလျက်နဲ့ဘာကြောင့်ပြည်ကိုသွားနေရသလဲအဲ့ဒါကိုတော့ရှင်းပြနိုင်ပါတယ်ဆရာမတခင်ကြီးဟာတစ်လုံငန်းလဲလုပ်တယ်ဆိုတာဆရာမသိပါသလားကျမကိုပြောပြဦးပါတယ်အမှန်ကတခင်ကြီးအနေနဲ့ဒီအလုပ်ကိုလုပ်ကျင်လှတယ်ရေမဟုတ်ပါဘူးဘိုးဘဆင်ဆက်ကလုပ်ငန်းမှုထိမ့်သိမ့်နေရတာပါတခြားညီအကိုမောင်နှမတွေမရှိဘူးလားမရှိပါဘူးဆရာမအနည်းဆက်ဆုံးဆွေမျိုးဆိုလို့မောင်ညုံမိုင်းပဲရှိပါတယ်အော်အော်စပ်ပါအောင်ခတ်တာကအခုတစ်လုံငန်းလုပ်တဲ့လူတွေဟာတပုံနယ်တွေထဲသွားရတယ်သူတို့တောင်းတဲ့အခွန်နဲ့ဆက်ကြီးတွေကိုလည်းပေးရတယ်ပေးရတာကတောထဲမှာတဝက်မြို့ပေါ်ကသူတို့နဲ့ဆက်ထားတဲ့နိုင်ငံရေးအဖွဲ့အစည်းတွေကိုတဝက်ဆရာမနားလဲလားဟုတ်ကဲ့နားလဲပါတယ်တခင်ကြီးကပင်စင်မယူခင်ကကိုတိလက်ရောက်ဝင်မလုပ်တော့ဒါတွေကိုအသေးစိတ်မသိဘူးအခုတီတော့ဥပဒေကိုထိမ့်သိမ့်ကြီးကြပ်ခဲ့သူတဦးအနေနဲ့မို့ဒါတွေကိုမူအားဖြင့်ကိုလက်မခံဘူးဒါကြောင့်တော်တက်ရတဲ့တခင်ကြီးရဲ့လူတွေကိုသဘုံကရန်ရှာတယ်။အခုတခင်ကြီးရဲ့ကိုယ်စားလှယ်တယောက်ကိုသဘုံကပောက်ခေါင်းပတ်မှာပြန်ပေးဆွဲထားတယ်လေ။ဒီကိစ္စကိုအရေးတကြီးစီစဉ်ပေးစရာရှိတာမို့ဆီယာမလာမယ်မန်းတီလျန်နဲ့ပြည်ကိုအဲပြည်ဟိုဘက်ဆက်နံပါတ်ရှိတဲ့ပေါင်းတယ်ကမန်နေဂျာစီသွားတာပါ။ဘာပဲဖြစ်ဖြစ်အမှန်ကတော့ဒီညပြန်ရောက်ဖို့ပါပဲ။မတ်သက်ကြီးကစဉ်းစားသည်။ဦးအောင်နိုင်ပြောသည်မှာယုတ်တိရှိသည့်အောက်မေ၏။အဲ့ဒါတော့ထားပါတော့လေမောင်ညုံမိုင်းကိစ္စကတော့မောင်ညုံမိုင်းဟာတခင်ကြီးရဲ့တူအရင်းဆိုတာကျွန်တော်ပြောပြပါရောလားဆရာမဒီထက်တော့ကျွန်တော်ပို့မပြောပြရစေနဲ့ဒါပေမဲ့မောင်ညုံမိုင်းအတွက်လည်းဆရာမဘာမှစိတ်ဆက်နှောင့်ဆက်နေမဖြစ်ပါနဲ့သူဟာအနေရကင်းတဲ့လူငယ်တူပါမတ်သက်ကြီးကခိတ္တငိုင်သွားသည်ဤစကားကိုမူမယုံရဲ့ရှိစေတော့ဒါဖြင့်မောင်မြင့်ဝေဆိုတာကတော့ဦးအောင်လိုက်သည်မျက်နှာရှုံမဲ့၍ခေါင်းကိုစိတ်ပြက်စွာခါသည်ဖဲနဲ့ဒီမောင်မြင့်မွေဆိုတာကိုဆီယာမကမေးရပြန်တာလေအဖိုးကြီးမှာ
အတော်အုံနောက်ချဟန်တူသည်မောင်မြင့်ဝေဒီမှာရှိသလားအဖိုးကြီးကကောင်းသာခါသည်ဒီမှာဆရာမကျွန်တော်ဖះကိုတိုင်တယ်ပြီးပြောပါတယ်မောင်မြင့်ဝေဆိုတာဒီအိမ်မှာမရှိပါဘူးဒီကဘာမှာလည်းမရှိပါဘူးအဲ့ဒါကိုယုံပါအီအချင်းအုံနောက်600သူမှာမသက်ကြီးဖြစ်သည်မောင်မြင့်ဝေဒီအိမ်မှာတကယ်မရှိဘူးလားမရှိပါဘူးဆရာမရှိတယ်လို့ဆရာမကိုဘသူပြောလဲမောင်ညုံမိုင်းပြောသွားတာပဲမောင်ညုံမိုင်းပြောချင်တာပြောပါစီဆရာမဒါပေမဲ့သူပြောတာတွေကိုတခင်ကြီးနဲ့မတွေ့မီမှာဘာကိုမှအမှတ်မထားပါနဲ့ဦးအောင်နိုင်ကလည်းနေရာမှထားသည်နောက်ဆုံးအဖြစ်နဲ့ကျွန်တော်တခုပြောပေးရစီဆရာမကိုကြည်လည်အောင်ကျွန်တော်မရှင်းနိုင်တာခွင့်လွတ်ပါဒါပေမဲ့ဒီအိမ်ကြီးမှာစိတ်ချလက်ချတာနေပါဒေါ်ဦးလိုအယူမကြီးကဘာပြောပြောမယုံပါနဲ့ဘာကိုမှလည်းမစိုးရင်ပါနဲ့ဘာမှဘေးအန္တရာယ်လည်းမရှိပါဘူးဒါကိုကျွန်တော်တာဝန်ခံရပါတယ်ဦးအောင်နိုင်ဒီစကားကိုအဆုံးသတ်၍မောင်းလေးကိုထူသည်နနက်ကကဲ့သို့ပင်ငိမ့်ခင်ပေါ်လာ၏ငိမ့်ခင်ဆီယာမကိုအခန်းအထိလိုက်ပို့ပါပြီးတော့ဘာမဆိုဆီယာမခိုင်းတာဆောင်ရွက်ပေးကြားလာဟုတ်ကဲ့ငိမ့်ခင်ကမတ်တဲ့ကြီးကိုကြည့်၏မတ်တဲ့ကြီးကတစ်ချက်ပြုံး၍ရှေ့မှထွက်ခဲ့ရာငိမ့်ခင်နောက်မှလိုက်ပါလာသည်အခန်းဝရောက်တဲ့မတ်တဲ့ကြီးသည်ငိမ့်ခင်အားတစုံတစ်ခုမိမ့်မီပြူပြီးမှညနေကမကြားချင်အောင်ဆောင်ပြေးဆောင်သွားခဲ့ခြင်းအားတတိယသဖြင့်နှုတ်ကိုထိန်းထားလိုက်ရ၏ကျမကဘာဆောင်ရွက်ပေးရအောင်မလဲမမအခန်းထဲရောက်ပြီးကြတော့အခါပြန်မထွက်မီငိမ့်ခင်ကမေးသည်ဘာမှမလို့တော့ပါအောင်မငိမ့်ခင်မနက်ကိုပဲအချိန်လက်ဖက်ရည်ပွဲစားတယ်လေခုနှစ်နာရီတိတိပါဒါပဲလားမမအေးအေးကျေးဇူးပါပဲအော်မငိမ့်ခင်ဒေါ်ဦးကိုမအိပ်သေးရင်မမစီရှောက်ခဲ့ပါအောင်လို့ဟုတ်လားကောင်းပါပြီငိမ့်ခင်ကထွက်သွားတော့မတ်သက်ရည်သည်တကားကိုအတွင်းမှခလုတ်ချပိတ်လိုက်၏ဒေါ်ဦးပေါ်မလာမီမတ်သက်ရည်သည်ပရင်တကားကိုဖွင့်၍လာတာတော့ညာခင်ကိုကြည့်နေမိသည်မိုးစဲစာလာသောညသည်တစ်လွင်လှပနေ၏တည့်ရွက်မျက်ပင်တို့ထက်ခိုတွဲကြံ့ရသောမိုးဆက်မိုးဥတို့သည်ပြို့ပြို့ပြပြအယောင်လက်နေသည်အဝေးမှတောင်တန်းကိုရေးရေးသာမြင်ရသည်လေတိုး၍လှိုင်း၏နေတံကောင်းသောလေတော်သည်ပင်ငြိမ်သက်ပြန့်ပြောနေ၏လေရည်ပြင်မှရေသားတရဝါတို့၏မြည်တံတွန်တန်ကြောင့်စိတ်ငြိမ်သောညမှာအနှဲငယ်ခြောက်ခြားဝယ်ရှိနေ၏တကားခေါက်တံပေါ်လာ၏ဘသူလဲအတော်ပါတူမကြီးမတ်သက်ရည်သည်တကားကိုဖွင့်လိုက်သောအခါကိုအိပ်ကိုပင်လက်ဟန်ဖြင့်အပြင်ဘက်တွင်တယောက်တည်းရပ်နေသောဒေါ်ဦးကိုတွေ့ရသည်မတ်သက်ရည်ကဒေါ်ဦးကိုပဒင်းဝါနာရှိကလထိုင်များစီခေါ်လာ၏ဒေါ်ဦးသည်အပြင်ဘက်ကိုမျက်နှာမမူခြင်းဟန်ကလထိုင်ကိုပဒင်းဝါဘက်ကြောပေးရွှေ့ထိုင်ပြီးမှကြောပေးရသည်ကိုစိတ်မလုံဟန်ဘေးထိုက်ပြီးပြောင်းထိုင်မြန်၏တူမကြီးကဘာလို့ပဒင်းပေါက်ဖွင့်ထားရတာလဲဒေါ်ဦးသည်စိတ်ထဲကကတိကအောင်ဖြစ်နေခြင်းကိုမအောင်နိုင်ပဲမေးသည်လေကောင်းလေတံဝင်အောင်ပေါ့တော်ပြီးတော့ဒီလောက်မြင်တာကိုဘသူမှလည်းတွေ့တက်မလာနိုင်ပါဘူးမတ်သက်ကြီးကပြုံးပြီးပြောခိုက်ဒေါ်ဦးကဂရင်ရှည်ရင်စီကြည့်သည်နေ့လေကသူမာခဲ့သောစကားကိုမတ်သက်ကြီးမနာယူကြောင်းသိရပြန်၏မတ်သက်ကြီးကဒေါ်ဦးကိုပြုံးပြုံးနဲ့စိုက်ကြည့်နေမိသည်ငယ်စဉ်ကမိခင်ဆုံးခဲ့သူမတ်သက်ကြီးသည်ဒေါ်ဦးကဲ့သို့မွန်ရီဖြိုစေသောမိမကြီးများကိုခင်မင်တတ်၏ဤမိမကြီးမှလည်းမိမိပေါ်ကျင်နာဟန်တူသည်ဒေါ်ဦး၏ကျင်နာမှုကိုနှစ်သက်ပါ၏သို့သောဒေါ်ဦးဖော်ပြနေသည့်စိုးရိမ်မှုကိုနားမလဲယခုညနားလည်အောင်စူးစမ်းရပေမည်အတော်ကိုဘာလို့ဖို့ခေါ်တာလဲတူမကြီးဦးအောင်နိုင်ရှိဆိုတော်တော်ဖြစ်မှာမဟုတ်တာတွေကိုမေးချင်လို့တော်တော်ဒေါ်ဦးကမျက်လုံးပြည့်၍မသက်ရည်အားကြည့်သည်ဦးအောင်နိုင်ကိုတော်တော်ကြောက်ရသလားဒေါ်ဦး၏အသွင်၌မာနဟန်ဝင်လာ၏ဒီတေနာများမကြောက်ပေါ့ဒါပေမဲ့တခင်ကြီးကိုတော့ကြောက်ရတာပေါ့တူမကြီးကိုအတော်ကစေရနာနဲ့ပြောပေမဲ့ဒင်းကတခင်ကြီးကိုပြန်တိုင်းကြီးပြန်တိုင်းကြီးမှာဟုတ်တာမှန်တာပြောလို့ပြန်နိုင်တော့လဲကြောက်เสียလားတော်တော်ရဲ့မဟုတ်ဘူးလေဟုတ်တာမှန်တာပြောပေမဲ့ခက်သားကလားတခင်ကြီးအင်မတန်အယူသီးတယ်ဦးလေးဦးမင်းခိုင်ကဘလို့အယူသီးတယ်လဲဒေါ်ဦးတီထိထိပြပြနဲ့အခန်းတွင်းသို့လှည့်ကြည့်သည်ထို့နောက်ကိုနှုံမှထွက်သည့်စကားကိုပင်ကြောက်ဟန်တူတူပြောသည်တခင်ကြီးကတစိတရေတွေပါတွေရှိတာမယုံဘူးမတ်သက်ကြီးမှာမယင်မိအောင်အောက်ထားရသည်ဟာတော်တော်ကလည်းအဲ့ဒါမျိုးတွေကိုယုံတဲ့လူတွေကမှအယူသီးရခေါ်တယ်ဒေါ်ဦးဒီမတ်သက်ကြီးအားမျက်မှောင်ကြုတ်ကြည့်သည်ဘာမျှတော့ပြန်မဖြေနေပါဦးတော်တော်ကယုံလို့လားဖះကြီးယုံလို့လားအမလီဘယ်မယုံလို့ဖြစ်မလဲနာနာဘာဝဝိနာဘာဝမတ်သက်ကြီးမှာ
တော်ဦးဤပြောဟန်ကြောင့်ရေးမိ၏နေပါအောင်တော်တော်ကအဲ့ဒီတစီတရေဆိုတာကိုမြင်ဘူးလို့လားအသေးချာတော့ဘယ်မြင်ဘူးမလဲအရေးအယောင်တော့ဖြူကနေမဲကနေတွေ့ဘူးတာပေါ့အတန်တော့တေးသေးချာချာကိုနားနဲ့ဆက်ဆက်ကြားဘူးလေဘယ်မှာကြားဘူးတာလဲတော်ဦးဤပြူဝိုင်းသောမျက်လုံးများသည်အပြင်သို့ရောက်သွား၏ထို့နောက်ခြံတွင်းတနေရာသို့လက်ညှိုးထိုးပြ၏ဖွားဟဲ့ဟောဟူနာမတော်ဦးညွန်ပြရာကိုမသက်ရည်သည့်ကြည့်မိ၏ခြံဤအတန်ဝေးသောအဆက်၌သစ်ပင်စုစုကိုတွေ့ရသည်အဲ့ဒီသစ်ပင်တွေမလားမဟုတ်ဘူးငုတ်တူမှာရှင်းအဲ့နားမှာငုတ်တူရှိတယ်အမလီပြောရင်ကြက်သိမ်းချလိုက်တာတော်ဦးမှာအကယ်ပင်ကြောချမ်းနေရန်ရှိသည်ငုတ်တူဆိုတာသစ်ပင်ငုတ်တူလားဟုတ်တယ်ဒေါ်တော်ဘလို့ဘာသာကြားရလို့လဲငိမ့်ခင်မော့တော်မချောကတညပြောက်သွားလို့အချိန်မတော်ထရှာတာအဲ့ဒီနားရောက်တော့ရေတန်ကြားရတယ်မိမ့်မတန်ပေါ့ငိမ့်ခင်မလို့သွားတာရှေ့လောကြီးနေတော့နောက်ကဖျန်းဆိုဒေါ်ဦးမှာစကားဆိုသွား၏အတော်ကျိုးကိုရိုက်လိုက်သလားမဟုတ်ဘူးအမလီကြောမြန်ရိုက်ရင်အဲ့ဒီနေရာတွင်အတော်အသက်ထွက်ခဲ့မှာမြေကြီးကိုရိုက်တန်းဒီတော့အတော်ကသိမ့်မလန်သေးပါဘူးဒါပေမဲ့ချက်ချင်းပဲကြာတော့တာပဲဘာတန်လဲတော်တော်ညီးတန်ညီးတန်ပြီးတော့ငိုးတန်ရှိုက်ကြီးတခင်ငိုးတန်တော်တော်လူမတွေ့ရဘူးလားအမလီဘယ်တွေ့မလဲတခါတည်းတကြိုးတည်းထွက်ပြေးခဲ့တာဘလို့ဘလို့အခန်းပြန်ရောက်မှမသိဘူးငိမ့်ခင်ကရောမချောကအခန်းပြန်ရောက်နေပြီဘယ်သွားသလဲမေးတော့နောက်ဖေးတန်းရကနိုဝဲအမေလေထအောင်နာသွားနှိပ်ပေးသေးတယ်ဒေါ်တော်ကအဲ့ဒီတန်းရစီအရင်သွားမစုံစမ်းပဲဘာဖြစ်လို့ခုနှစ်ကနေရာကိုအရင်သွားရတာလဲဒေါ်ဦးသည်စိတ်ရှုပ်ဟန်ကောင်းခုတ်သည်နောက်ဖေးတန်းရကိုသွားမလို့ပဲအဲ့ဒီဘက်မှာအရေးအယောင်တွေ့လို့ဘာအရေးအယောင်လဲဩအရေးအယောင်ဆိုပါမှပဲတူမကြီးကလဲမသက်ကြီးမှာပြုံးမိပြန်သည်ငိုတန်ကြားရုံနဲ့တော်တော်ကဘာလို့ထွက်ပြေးခဲ့ရလဲလူပြည့်ချင်းဖြစ်နေမှာပေါ့အိုးပြေးခဲ့တာပေါ့တော့ဒီခြံကြီးအကြောင်းမှတူမကြီးကမသိပဲတော်တော်ကြာမောင်မောင်မောင်မြင့်ဝင်နဲ့တွေ့နေရင်ဘယ်နဲ့လုံမလဲမောင်မြင့်ဝေမသက်ကြီးသည်တည်ငြိမ်စူးစိုက်၍ဒေါ်ဦးကိုကြည့်သည်ဤကဘာမြေဝဲမရှိပါဘူးဟုဦးအောင်နိုင်ကပြောသောမောင်မြင့်ဝေကိုပင်ဒေါ်ဦးကရှိတဲ့ကဲ့သို့ပြောနေကြပြီဒီမှာတော်တော်ကျမမိတာကိုဖြေးစမ်းပါအဲ့ဒီမောင်မြင့်ဝေဆိုတာဘာတူလဲဘဲကလည်းဘာမှနေတယ်လဲဒေါ်ဦးသည်ဖြူဖက်ဖြူရမျက်နှာနဲ့အပြင်ဘက်သို့လှမ်းကြည့်သည်မောင်မြင့်ဝေကငုတ်တူမှနေတယ်ရှင်ဒေါ်ဦးသည်ပရင်းနာနေသည်ကိုအသေးရဟန်ထ၍လာပါတူမကြီးခရင်ပေါ်သွားပြောရအောင်လာပါထပါဟုမတ်သက်ကြီးကိုဆွဲခေါ်သည်ဘာမှမသိတော့လဲမတ်သက်ကြီးကဒေါ်ဦးစိတ်ကြည်နိုင်ရန်ခရင်စီထလိုက်ခဲ့ရ၏ထိုင်မိကြချိန်၌ဒေါ်ဦး၌အရေးကြီးသောထိတ်လန့်ဖွယ်လှုပ်ဝက်ချက်တစ်ခုကိုပြောတော့မည်တဲ့ံပေါ်နေ၏။သူမကြီးဒါတွေတော်တော်ပြောတာတခင်ကြီးကိုပြန်မပြောနဲ့နော်။ဒေါ်ဦးကမပြောမီနှုတ်ပိတ်နေပြန်၏။စိတ်ချပါတော်တော်။ဒေါ်ဦးသည်စဉ်းစားဟန်ခိတ္တတွေ့ဝင်နေသည်။ထို့နောက်လေတံတူတူနှင့်စပြော၏။တခင်ကြီးဒီတိုင်းမဲ့ဆောက်ခင်ကဒီအိမ်ထဲမှာအိမ်အိုကြီးတစ်လုံးရှိတယ်။အဲ့ဒါဟာမောင်မြင့်ဝေတို့အိမ်။လာပြန်ကြည့်သည်မောင်မြင့်ဝေနေပါအောင်တော်မောင်မြင့်ဝေဆိုတာဘာတူလဲအဲ့ဒါပြောမှလို့ပေါ့နောက်ဒီချံကိုဝဲပြီးအိမ်ဆောက်ပြီးကလေးကတယောက်ပြီးတယောက်ပျက်စီးကြကုန်တာမောင်မြင့်ဝေတယောက်ပဲကျန်ရတဲ့ဘလို့ပျက်စီးကြကုန်တာလဲသွေးရောသားရောနဲ့ပျက်စီးကြတာမဟုတ်ဘူးနှစ်နှစ်အတွင်းဖအေးမအေးတွေရောသားသမီးတွေပါဆယ်ဦးပျက်စီးသွားကြတာမလွန်လုံးဘူးလားနောက်ဆုံးသေးတဲ့မောင်မြင့်ဝေအမေမဆုံးငယ်ကလေးကြမှာရိပ်မိကြတာဘလို့ရိပ်မိတာလဲအဲ့ဒီမိမမသေးခင်နှစ်လလောက်မှာလန်းထအော်တာနဲ့အစီကံနေသွားကြတော့ပြောပြတယ်တဲ့ချင်းရင်နိုင်ကဘလူးလိုအဆွဲနဲ့ကိုအယောင်နေနေနဲ့တရဝါတကောင်ကဆင်းလာပြီးခြေနှောင်ထဲဝေပြီးသူ့အူတွေကိုနှုတ်စားတယ်တဲ့ပထမအိမ်မက်မက်နေတာလန်းအော်လိုလူတွေရောက်မလာခင်အဲ့ဒီအကောင်နေနေဟာတိုက်မော်ပြန်တက်ပြောက်သွားတာမြင်လိုက်ရတဲ့အမလေးဒေါ်ဦးဒီပြောရင်လန်းဟန်ချက်သီးထပြန်ဤနောက်နှစ်ရက်လောက်ကြာတော့အဲ့ဒီမိမသေတာပဲသူ့သားမောင်မြင့်ဝေကရှစ်လာသားလေးကြံခဲ့တယ်ဒါနဲ့နားလေတဲ့ဆရာတွေပင့်ကြည့်တော့အိမ်မာကတစ်ပလူရှိနေတာကိုအဲ့ဒါဆရာတွေကအစီရင်နေလို့တော့တစ်ပလူရန်ငိမ့်သွားတဲ့ဒါကြောင့်မို့မောင်မြင့်ဝေကတော့ဆက်အသက်ရှိနေခဲ့ရတယ်ဒေါ်ဦးဤစကားရက်များသည်မတ်သက်ရီစိတ်ဝင်စားသောမောင်မြင့်ဝေစီရောက်ခဲ့ပြီဖြစ်၏မောင်မြင့်ဝေကိုဝမ်းကွဲအမတွေကစက်မွေးခဲ့တာ16နှစ်သားအွယ်ရောက်ခဲ့တယ်တဲ့ခတ်တာကမောင်မြင့်ဝေဟာအွယ်ရောက်ကလေးကအဲဟိုငုတ်တူနာတစ်ပင်အောင်မှာသွားထိုင်ပြီးတခါတခါညအချိန်မတော်ငိုရက်တယ်တဲ့
ဒါနဲ့လူကြီးတွေကသူ့ကိုတားခြင်းနဲ့ကမိန်းကလေးတဦးနဲ့နေရာချပေးမယ်လို့ကြားတယ်။တူတူပြောရရင်တော့လက်ထက်မဲ့ညာမှာမောင်မြင့်ဝေဟာအဲ့နားကဇွဲကျချသေးသွားတယ်။အိုးဖြစ်မှဖြစ်ရလေ။ဒေါ်ဦးပြောပြသည်မှာညီမမှန်သည်မသိတော့လဲပုံမြင်အနေနဲ့အမူတနာပွဲဖြစ်နေ၏။ပြောကြတာကဒီချန်နဲ့တိုက်တစ်ခုလည်းရှိတယ်ဆိုပဲ။မောင်မြင့်ဝေကိုအုတ်ဆဆောင်နေလာခေါ်သွားပုံရတယ်။မောင်မြင့်ဝေလည်းစုံသွားရောသူ့အမျိုးတွေကချန်ရောအိမ်ရောစွန့်ပြီးဟိုဘက်အရှိလဲပြင်းနန်းကိုပြောင်းသွားကြတယ်ထက်။ဒီချန်ထဲမှာနေသူမရှိပဲ၁၀နှစ်ကျော်လားမျှတခင်ကြီးကလည်းဝဲပြီးခုလိုတိုက်အသက်ဆောင်ပြုပြင်နေတာ။ဒေါ်ဦးစကားဆုံးသွားတော့နှစ်ဦးသားညီနေမိကြသည်။တက်အောင်ကြာမှမတက်ကြီးကမေးသည်။ဒေါ်ဦးဆိုလိုတာကမောင်မြင့်ဝေရာမကြွသေးပဲခုထိဒီချန်ထဲမှာရှိနေတယ်ပေါ့ဟုတ်လား။ဆိုလိုတာမဟုတ်ဘူး။တကယ်ကိုရှိတယ်။မြင်တဲ့လူကမြင်တယ်တော်ဦးမှာရုတ်တရက်စကားရပ်သွားသည်ဘသူမြင်တယ်လဲတော်ဦးတော်ဦးကမဖြေမတည့်ကြီးကသာပြုံးလိုက်သည်ကဲကျမပဲပြောပြမယ်မောင်ညုံမိုင်းကမြင်တယ်မဟုတ်လားတော်ဦးမှာမျက်လုံးပြူသွား၏သူမကြီးဘလို့လှုပ်သည်လဲဟုမေး၏ညနေကမောင်ညုံမိုင်းပြောသွားတယ်လေနေခင်တုန်းကကျမအခန်းကိုမောင်မြင့်ဝေလာဆွဲဖွဲ့တာသူမြင်မတည့်ကြီးစကားမဆုံးလိုက်ရတော်ဦးသည်ထိတ်လန့်တကြားအော်၍နားကိုပိတ်လိုက်၏မတည့်ကြီးကနေရာမှထသည်ပါလို့ရမည်နီမသက်ရည်သည်ပရင်းမရက်ကခြံတွင်းသို့ငုတ်ကြည့်သည်တိရိတ်တို့ကြာ၍လာရောင်ပျောက်ကြားနေသောခြံကြီးမှာအနှဲငယ်ခြောက်ခြားဝဲကောင်းသည်ငယ်စဉ်ကလေးကမှမသက်ရည်သည်တစီတရေကိုမယုံကြည်ကြောက်တတ်သူလည်းမဟုတ်တို့ရာတွင်ယခုမူစိတ်အတွင်း၌အတန်ညှို့မိုင်းနေ၏အင်ကြီးကမိမိကိုညှို့ပေပြီဤသည်ကိုမသက်ရည်သည်သည်ဤအညှို့ကိုအရှုံးပေး၍မဖြစ်မှန်းကိုလည်းသိသည်ဤအိမ်ကိုမိမိနိုင်ရပေမည်မိမိကမနိုင်တော့ဤအိမ်ကမိမိကိုနိုင်ကြတော့မည်မသက်ကြီးကဆုံးဖြတ်လိုက်၍ဒေါ်ဦးနာပြန်ကပ်လာခဲ့သည်ဒေါ်ဦးအတန်ကြားရတယ်ဆိုတော့ကဒေါ်ဦးမှာဟိုတင်ငန်းမရှိဘူးလားအိုးမရှိဘူးအဲ့တုန်းကတခင်ကြီးနဲ့မောင်ဆန်ကျူးရှမ်းပြည်မတက်ရသေးပဲမသက်ကြီးကပြုံး၏ကဲအခုတော့ဒေါ်ဦးမှာအဲ့ဒီတကိုးကြီးတဲ့အဆောင်ရောင်တွေရထားပြီမဟုတ်လားဘာကြောက်စရာရှိတော့တယ်ကျမနဲ့လိုက်ခဲစမ်းမချက်နေစင်လျှောက်ကြရအောင်အိုးဘယ်ဖြစ်မလဲမသက်ရည်သည်ဒေါ်ဦးနှင့်ဖက်၍ညင်းမနေတော့ပဲကုတ်အင်းကြီးတထဲကိုတစ်တာတွင်မှထုတ်သည်ကုတ်အင်းကြီးနှင့်လက်ဆွဲအိတ်ကိုအုပ်လျက်ခြောက်လုံးပြူးလေးကိုဒေါ်ဦးမမြင်အောင်ယူ၍အတွင်းအိတ်၌ထည့်သည်ကုတ်အင်းကြီးကိုဝစ်ပြီးနောက်အခန်းတကားဖွင့်၍ဒေါ်ဦးကိုခေါ်သည်လာလေးဒေါ်ဦးဟာတူမကြီးကလည်းကောင်းပြီတော်မလိုက်ကျင်လိုက်နေကျွန်မတယောက်ထဲသွားမယ်ဒေါ်ဦးမှမျက်လုံးပြူးသွား၏တယောက်ထဲသွားလို့ဘယ်ဖြစ်မလဲမဖြစ်ရင်လည်းလိုက်ခဲ့လေတော်တော်ဦးမှာကြီးစွာသောအခက်ခဲကိုရင်ဆိုင်ရသည့်ဟန်ပေါ်နေ၏သို့သောနောက်ဆုံးတွင်မူခေါင်းရမ်းခါ၍နေရာမှထလိုက်လာသည်မသက်ရည်သည်အခန်းတကားကိုတော့ပိတ်၍ဒေါ်ဦးနှင့်အတူအောက်ထပ်သို့ဆင်းလာခဲ့သည်အိမ်ပြေထွက်၌ဒေါ်ဦးကခေါင်းထက်စပင်ကြားကိုလက်နှင့်ဆန်းကြည့်လိုက်သည်သည်လရောက်မှမလင်းလွန်းလာတော့လဲမိုးရီစေး၍တန့်စင်နေသောခြံ၏သဲမြေဖြူဖြူမှထင်ရှားနေ၏ခြံကြီးမှထင်သည်ထက်ပိုကျယ်သောကြောင့်မသက်ရည်သတိထားမိသည်ကျဲ့သောခြံကြီးသောအိမ်၌နေသောလူဦးရေကြောင့်ကြောက်ဖွယ်မရှိသည့်တိုင်အောင်ခြောက်ခြားထိုက်ကြောင်းမသက်ရည်နားလည်သည်မိုးညလေ၌ပင်ကိုယနှံ့တင်းရှိသည်ထိုလေတင်းတင်းမှစပယ်ဇလက်စက်ကြာယူစနနှင်းစီစသောပန်းရံနှံ့တို့နှင့်ရော၍ပုံမွှေးကြိုင်နေသည်လူလောက၏အလားဖြစ်သောညာ၏အယောင်နှင့်အရိတ်တို့ဖြင့်ခြံတွင်းမှပြည့်စုံနေသည်တောင့်တအပ်သောသဘာဝ၏ကြက်တရေနှင့်ကျွေသောဤချမ်းကြီးမှာအဘယ်ကြောင့်ခြောက်ခြားပွဲဖြစ်ရမည်နည်းဖြစ်ရမည်နည်းဤအတွင်းနှင့်မသက်ရည်သည်ချမ်းတနေရာစပယ်ယုံများအနီးရှိထိုင်ကုန်တရားများစီရောက်လာခဲ့သည်ဒီမှာထိုင်ကြရအောင်တူပါကြီးဒေါ်ဦးကပြောတော်လဲမသက်ရည်သည်မထိုင်သေးပဲစောစောကဒေါ်ဦးညွှန်ပြခဲ့သည့်ငုတ်တူရှိရာဘက်သို့လှမ်းကြည့်လိုက်သည်မထိုင်ရင်ဦးတော်ကျမဟိုနေရာရောက်အောင်ရှောက်မလို့ဟောတော်ဒုက္ခပါပဲတော်မလိုက်ရင်လည်းဒီမှာနေရခဲ့ပါကိစ္စမရှိပါဘူးမသက်ရည်သည်ဆက်လျှောက်ခဲ့သည်ဤအချိန်၌မူဒေါ်ဦးသည်နောက်၌ကျရင်သည်မသက်ရည်သည်တစ်ပင်အုပ်ကလေးသို့ရောက်ခဲ့သည်အသက်ရင့်တော်လဲမမြင့်မဆောင်ပူဝိုင်းသည့်မျိုးကောင်းတည့်ရက်ပင်လေးများသည်ဤနေရာကြကမှခြံသည်မြေမြင့်ဖြစ်၍လေခွေးများမှအနှိမ့်၌ရှိမှမသက်ရည်သတိရသည်ထိုအခိုက်တွင်ပင်ကြည်လင်ချိုသာသောမိမသားတို့၏ရေတံကိုမသက်ရည်ကြားရ၏မကြောက်တတ်တော်လဲရုတ်တရက်ဖြစ်သဖြင့်မသက်ရည်မှတုံလုံးသား၍ခြေလမ်းမှလည်းရက်သွား၏သို့သောမသက်ရည်၏တုံလုံးမှုမှာမျက်လုံးများကိုဖုံးကွယ်လောက်အောင်မပြင်းထန်မသက်ရည်ကရှေ့မှမြင်ရသည်တို့ကို
ซูซายจีเนมีอีดีจ่ายเวซูชาเจลอนโดอัตตันซันซันตะคูกะมะตัยยีอีจ่อบะมาปอลาดีมะตัยยีดีตะเยเป็งโกจ่อกะกะนอกบะตุเล่จีไลอีบ้าเมียรอมะเมียซิงเยมองโดกั้นกอเปียมะกูตาตุยอาอีญิงจีเนียมามะตัยยีดีตะรีเวลากะซอซอกะเมียงเกดอตะแรมยาสีโดเปียนเล่ไลดีตะแรมยามามะชีโดโตอูดีมะตัยยีโกซูยิงยีโล ตุบาตาตุจ้าวยืนอยู่หลอมะเปาะเดมะตัยยีชีอาตุปี้ลาดิมะตัยยีกะดออูอะอะตันมะปิ่วยันอะไถ่มัดปะดิดออูกะแลอะไลติซอเป็นญิงนี่ชาดิอะฉิ่งเมียซอมะจังอีมูมုံเวตอญะโกควืนอยู่ไฉจี้ตะเงินงูจ้วยตันดิปอถั่วลาอีดออูมาตะซะซะตုံนี่อีมะตัยยีอีเยมะนะล้องมาแลอะฉิ่งเปี้ยนซอคุ่มม้องนี่อีมะตัยยีกะดออูโกต้วนเผ่ยล้วยอะตันลายาตุซั่วถั่วแก่ดิ တင်ရိတ်လွန်သွားရဲ့လာမထိန်နေတာလာသည်မတ်သက်ရည်သည်ချမ်းမြင့်မြင့်၏ကဘာစွန်းသို့ရောက်လာ၏ဤကဘာစွန်းတွင်အရင်မှလွှားဖြတ်တိုက်ထားသောတစ်ပင်ငုတ်တို့တစ်ခုကိုတွေ့ရ၏ကဘာစွန်း၏အောက်တွင်မူချောင်းငယ်တစ်ခုသည်ကြဲယောင်လာယောင်တလဲလဲဖြင့်စီးဆင်းနေ၏မတ်သက်ရည်သည်ကုတ်အင်းကြီးအတွင်မှချောက်လုံးပြုတ်ကိုလက်နှင့်ဖိကန်ရင်းဟိုဟိုတီတီလှမ်းဆစ်ကြည့်မိသည်အချိန်အတန်ကြာသောသည်မြည်သည
မှာကန်းငော်ပင်နှံများရှိရသည်ကန်းငော်ပင်ရိပ်၌လူတစ်ယောက်ကရက်နေလေသည်တကားဘာလို့လဲမတ်သက်ရီက၆လုံးပြုတ်ကိုမထုတ်သေးတော့လဲအစင်သစ်အိတ်တွင်း၌စုပ်ကန်၍မေးသည်တစ်ပင်ရိပ်တွင်မှအတန်ပေါ်လာ၏ကျွန်တော်ပါမမကြီးမောင်ညုံမိုင်းရယ်ပါအတန်နဲ့မရှိမနှောင်းမယ်လူမှလည်းတစ်ပင်ရိပ်မှထွက်လာ၏သူ့တရံကအေးချမ်းနေသည်လက်တွင်း၌လည်းတရောတလက်ကိုပိုက်ထားသည်ကတွေ့ရ၏အော်မောင်ညုံမိုင်းကိုမတ်သက်ရီသည်ကုတ်အင်းကြီးတွင်မှလက်ကိုထုတ်၍သူ့အားစကားပြန်သည်မရှိမနှောင်းမယ်ဒေါ်ဦးမှလည်းအနည်းသို့ကတ်လာ၏မမကြီးမအိတ်သေးဘူးလားမအိတ်သေးဘူးမောင်ညုံမိုင်းလာတာရန်နဲ့လမ်းလျှောက်ခြင်းလို့ခြံထဲဆင်းလာခဲ့တာသူသည်ရုတ်တရက်စကားမပြန်ပဲကဘာစွန်းမှတင့်ငုတ်တို့ဘက်ကြည့်သည်ထို့နောက်မတ်သက်ရီဘက်သို့လှည့်၍တတိပေးသည့်ဟန်ဆို၏လမ်းလျှောက်ရင်ဒီဘက်ကိုမလျှောက်နဲ့မမကြီးလာဟိုဘက်ကပို့တာရတယ်သူကဖိတ်ခေါ်သဖြင့်မတ်သက်ရီသည်သူ့ဦးဆောင်ရာသို့လိုက်ခဲ့၏ကန်းကော်ပင်များတစ်ဖက်၌ရောင်စုံပန်းခင်းများရွက်လပင်မြို့များစပယ်ယုံများနှင့်တာယာသောခြံ၏အပိုင်းရှိသည်ပန်းခင်းများပေးရှိနောက်မီတက်ခုံနှမ်းဖြူတစ်ခု၌နှစ်ဦးသားထိုင်ကြသည်နောက်မှကတ်လိုက်လာသောဒေါ်ဦးမှမူထိုင်ရမည်ကိုမဝင့်ဟန်ရက်နေ၏ဒီမှာဒေါ်ဦးခမားသွားအိတ်ချင်အိတ်တော်လေတော်တော်ကြာခမားကိုမြင်လို့မောင်မြင့်ဝေထလာအောင်မယ်ဤစကားမှာဒေါ်ဦးမြည်တို့မြခံနိုင်ရရှိသောစကားမဟုတ်အမေကြီးမှတိတိတသာတုံးလို့သွားရှာသည်မတ်သက်ဤမှာမနေတာတော့ပဲဝင်ပြောရ၏အော်ဒေါ်ဦးသွားအိတ်ချင်အိတ်ပါလေကျမမောင်ညုံမိုင်းနဲ့စကားပြောနေပါအောင်မယ်ဒေါ်ဦးမှာအနှဲငယ်မူခြိလုံချတော်ဟန်ပြ၏တို့ရတွင်နောက်ဆုံးမူနေရာမှထွက်ခွာသွား၏ဤဒီကိုမောင်ညုံမိုင်းကနှစ်နှစ်ရှက်ရှက်ရည်သည်ဤတို့ရေမောခိုက်သူ့မျက်နာမှာနှုတ်ပြူတောက်ပါကြောင်းမတ်သက်ကြီးသတိပြုမိသည်ဒီမိမကြီးကတိတ်သနာပကောင်းနေမမကြီးသူကရေမောရင်မှတ်ချက်ချသည်ဒေါ်ဦးကဘလို့သနာစရာကောင်းတဲ့မောင်ညုံမိုင်းဒေါ်ဦးကဝရတယ်မဟုတ်လားဟင်ပြီးတော့ပါးကလည်းဖောင်းတယ်ပါပေါင်းတရဝါရီများဟာမိုက်လုံးကြည့်တယ်မတ်သက်ရီသည်ရေရခက်ပြုံးရခက်နဲ့သူ့ကိုမှော့ကြည့်သည်သူကမူကလေးတူအားချစ်စနိုးမှတ်ချက်ချနေသည့်လူကြီးတူဟန်ပေါ်နေ၏မောင်ညူမိုင်းတရားမထုတ်ဘူးလားသူကမတ်သက်ရီအားမျက်မှောင်ကျုပ်၍လှမ်းကြည့်၏မိုးမမရွာပဲဘာလို့တရားထုတ်ရမှာလဲဘာပြောတယ်မောင်ညူမိုင်းမိုးမြန်းရွာမလားလို့စောင့်နေတာမိုးရွာရင်တော့မိုးရီတဲ့တရားလျှောက်ထုံးမလို့ဟင်မူရည်တဲ့တရောလျှောက်ထုမယ်မတ်သက်ကြီးကအံ့ဩမှုဆွတ်သည့်မိခွန်းကိုမေးသည်သူကဘာကိုသဘောကျသည်မသိအသာပင်ပြုံးလိုက်၏မူရတဲ့တရောလျှောက်ထုတာဟာဖြစ်ရောဖြစ်စဉ်တော့မယ်မဟုတ်လို့ကျွန်တော်ကိုယူရဲအများဆိုချင်သေးလားရုတ်တရက်ကြောင်သွားမိပြီးမှမတ်သက်ကြီးသည်အတန်ထွက်အောင်တာယာစွာရေမောလိုက်သည်မမကြီးဘာရဲတာလဲသူ့အတန်မှာအနှဲငယ်မှနေ၏မတ်သက်ကြီးသည်အရေကိုရက်လိုက်တော့လဲအပြုံးမပြတ်နဲ့သူအားတည်ငြိမ်စွာကြည်လိုက်၍သဘောကျလို့ရတဲ့မောင်ညုံမိုင်းစားတွေ့ကြကလေးကမောင်ညုံမိုင်းပြောတာတွေထောက်တော့မောင်ညုံမိုင်းမှာအင်မတန်စိတ်ဝင်စားပဲကောင်းတဲ့ဘဝအမြင်တရရှိနေတယ်လို့မမကြီးထင်မိတယ်။ဟုတ်သလားဟုမေးမိ၏။သူကကြေနပ်စွာပြုံးလိုက်၏။ထို့နောက်သူ့အယူအဆကိုဆက်ပြော၏။ Normality ဆိုတာဖြစ်ရောဖြစ်စဉ်ပြောင်းပြခြင်းသဘာဝဟာ
လူမှုလောကရဲ့ပြဋ္ဌာန်းမှုသဘော Normality in the Refraction of Society ဆိုတဲ့စကားကိုမမတ်ကြီးဘယ်လိုထင်မြင်ချက်ပေးမလဲဒီစကားကိုဆိုသူကတော့ကုလသမဂ္ဂ UNESCO အဖွဲ့ရဲ့လောကရပညာအက်ဒီတာ Morris Goldsmith ပဲလူတယောက်ရဲ့စိတ်ကိုပတ်ဝန်းကျင်လူမှုပြဋ္ဌာန်းချက်တွေနဲ့စီလျော်ကိုက်ညီနေသမျှမဖောက်မပြန်မှန်ကန်နေဆိုကြတယ်ခတ်တာကတည်တံ့မဖောက်မပြန်မှန်ကန်သောပရမတ်လောကသည်မြည်သည့်မရှိလူတယောက်ရဲ့လောကဆိုတာဟာဒီလူရဲ့ပုံကူကယူဆထင်မြင်ချက်မျှတာဖြစ်တယ်လို့ကျွန်တော်ယုံကြည်ထားတယ်သူဒီပါမောက္ခဤတည်ငြိမ်ခြင်းဖြင့်ရှင်းပြနေ၏ကျွန်တော်ထိတွေ့ခံစားရလို့တိနာလေတဲ့အလိုက်ကိုပိုင်လောကလေးတစ်ခုကိုတိဆောက်လိုက်တော့ကျွန်တော်လောကဟာအများလက်ခံထားတဲ့လောကသဘာဝနဲ့တူနိုင်ပါတော့မလားစဉ်းစားစရာနော်ကျွန်တော်ကိုနိုင်ကလည်းအများနဲ့မတူတာမို့အများကယူတယ်ထင်ရင်နိုင်ငံရေးဒီမိုကရေစီကိုအဘိဓမ္မာရေးရစီမျက်ကမ်းသုံးလာတာမို့အများကသာယူတာပဲကျွန်တော်ကမယူဘူးယူတယ်လို့ဘယ်သူပြောဝင်တယ်လဲသူတရံမှာလက်ဝဲနိုင်ငံရေးသမားဤဒေါသဟန်ပါလာပြန်၏မောင်ညုံမိုင်းကကိုပိုင်လောကကလေးကိုတိဆောက်ထားတယ်ဆိုတော့မမကြီးမေးစမ်းပြရစီလူသဘာဝကိုဘလို့မြင်တယ်လဲသူဒီအမျိုးအမည်မခွဲခြားသောအပြုံးကိုပြုံး၏အမှန်ကဟန်မဆောင်စတဲ့ဝင်ခံကြကြီးဆိုရင်ဘဝဆိုတာဟာထင်မြင်ချက်ပါပဲဘသူကလည်းမသိဘူးကျွန်တော်ကိုပြောဘူးတယ်လောကနဲ့ဘဝကိုကြည့်မြင်ရတာဟာမျက်မှန်တက်ပြီးလေ့လာရတယ်တူတယ်အမဲရောင်မျက်မှန်တက်လေ့လာရင်တလောကလုံးဟာပိတ်ပိန်းအောင်မှောင်နေသလိုအဝါရောင်မျက်မှန်တက်ကြည့်ပြန်တော့တောတောင်ရင်မြေကဘာတစ်ခွင်လုံးဟာထွန်းပရွှန်းတက်နေတယ်တဘောကတော့လူတယောက်ရဲ့ဘဝဆိုတာဟာသူ့ထင်မြင်ချက်ယုံကြည်ထားချက်ပေါ်ကမူတည်လာတာသူဒီခေတ္တနားလိုက်ဤမတက်ဤမှာလဲမူလားကအမှုမဲ့နားထောင်နေရမှယခုအထူးစိတ်ဝင်စားလာဤသူ့မျက်နှာမှာပြန်လဲအိုမင်းကျသွား၍ဆက်ပြောသောစကားတံမှာဆွေဆွေမြင့်မြင့်နိုင်ဤစင်စစ်တော့ဘဝဆိုတာဟာမိုးညရဲ့တိမ်တိုက်တွေလိုညွညွမိုင်းနဲ့တောကအငွေ့ဒုက္ခတလိတွေနဲ့ပြွန်းတာမို့မှုန်တိုင်းထန်တဲ့အနဝါရေပြန်ပေါ်မှာအမောင်ဟာမင်းမူနေတဘောလေဒါပေမဲ့ညှို့မိုင်းချင်းနဲ့အမောင်တဘောကိုသိရတာဟာလဲစန့်ကျင်နိုင်ရှင်စရာအသည့်အလင်းတဘောရှိလို့ပဲမဟုတ်လားအမောင်တိုင်းကိုလုံမိကြည့်စမ်းမှမမှီပြီးတော့တိမ်ဆိုင်တိုင်းရဲ့ငွေနာကုတ်ကိုဖြစ်ပေါ်စေတဲ့ရှံထွက်လာတဲ့နောက်ဆွယ်ကအလင်းတက်ကိုညင်ထင်စမ်းမှအဲ့ဒီအလင်းတဘောဟာရအပ်တာမို့ဘဝကြိုးပမ်းမှုရဲ့ပန်းတိုင်မဖြစ်ထိုက်ရဘူးလားသူကဏီကုန်းအနေနဲ့တက်ပြင်းရှိုက်ကမေးရင်စကားကိုရက်လိုက်၏ဤအခိုက်တွင်အခွင့်အရေးကိုစောင့်နေသူဒေါက်တာမတ်သက်ရဲ့အတွက်မေးဝယ်ကြုံလာ၏အဲ့ဒီမောင်ညုံမိုင်းရဲ့ဘဝအမြင်နဲ့မိုးညမှာတရောလျှောက်ထိုးတာဟာဆက်ဆက်မှုရှိနေပါသလားသူကမတ်သက်ရဲ့အားတစ်ချက်ကြည့်၏ထို့နောက်လက်တွင်းမှတရောကိုငုံကြည့်၏တဖန်နေရာမှပြင်းပြင်းစွာထား၍မိုးကောင်းငင်ကိုမျှော်ကြည့်နေသည်ဘာမျှတော့ရုတ်တရက်မပြေလေဆောင်၍တိမ်မဲတို့ဖြက်ချီတန်းကြီးကြောင့်လရောင်မှာလင်းတဖုံမှုတလဲရှိနေ၏အဝေးရဲ့လေကွင်းများမှတရဝါငယ်တို့၏မိသားများမှညနေ၍ပို့ကျလာ၏သူကတက်တက်ရဲသည်အတံမထွက်ပဲကြည့်ရရာမှတဖြည်းဖြည်းပွင့်ထွက်လာသောရေတံဖြစ်သည်ထို့နောက်မိမိတကိုယ်တည်းတဲသည့်ပမာဆွေးမြေ့စွာတလုံးချင်းဆို၏မိုးညမှာတိမ်ဆိုင်တွေကလွင့်နေလိမ့်မယ်ညကတော့ငွေလာရောင်ရှိသေးတာမို့မှုံပြပြလင်းနေမယ်တလောကလုံးဟာအဖြူနဲ့အမဲအယောင်နဲ့အရိတ်ဒီသဘောနှစ်ရက်ကိုသာအဆက်ရှင်ဖက်ပြထားတဲ့ပကြီတစ်ချက်ပေါ်မှာရှိနေလိမ့်မယ်။အဲ့ဒီအစင်မှာဘေယာတီမာမှမရှိပေတဲ့မိုးပေါက်တံတွေကလည်းတဘာဝဓမ္မကီတစီးနေရီကိုဖြိုးဖြိုးဖျောက်ဖျောက်ပိုင်းဖြတ်နေကြမယ်။မဆုံးနိုင်တဲ့ခရီးလမ်းကုလတ်မှာတိမ်ငွေ့ရေမုံတွေကငွေလာမင်းကိုဖျက်ကျော်ရင်တတ်တန့်ရောင်စုံဆောက်ဝိုင်းကိုပေါ်တင့်နေစေဦးမယ်။ဒီလိုအခိုက်အတန့်မျိုးမှာဂီတလှမ်းရင်တဲဆောင်လျာငိမ့်ငိမ့်စုံမျောပါရင်တတ်တဲ့ရောင်စုံကိုအမိလိုက်မိတာဟာဘလောက်များမုံမြတ်တဲ့အဘိဓမ္မာတရက်ကိုရှာဖွေနေခြင်းမြည်ပါနေတယ်ပြီးတော့လွတ်လပ်ခြင်းဆိုတာဟာလည်းဒါပါပဲမမကြီးစကားအဆုံး၌သူကမရေမပြုံးနဲ့မတ်သက်ရည်ကိုစိုက်ကြည့်နေသည်စိုက်ကြည့်နေသောဤမျက်လုံးများ၌မျက်ရည်တို့တောက်ပနေသည့်အားမတ်သက်ရည်သတိပြုမိထိုစဉ်မိုးပေါက်ဖွဲ့ဖွဲ့တို့ကြလာသည်မတ်သက်ရည်ကထိုင်ရာမှထလိုက်၏ဟောမိုးပွဲတွေကြလာပြီအိမ်ထဲဝင်ကြရအောင်သူကမိုးပြင်ကိုမျှော်ကြည့်သည်လူကမူနေရာမှမရွေးလာလေးမောင်ညုံမိုင်းအထဲမှတရောတီးကျင်တီးပေါ့သွားကြရအောင်သူကခေါင်းခါသည်ခေါင်းခါရုံများမကမတ်သက်ရီကသူ့ကိုဆွဲခေါ်သွားမည်အားကြောက်နေသည့်အလားနောက်သို့ခြေလမ်းနှလမ်းခန့်ဆုပ်သွား၏မတ်သက်ရီကသဘောပေါက်သွားသည်
ထိုကြောင့်တပ်ပြင်းချ၍နှုတ်ဆက်သည်ကောင်းမီမောင်ညိုမိုင်းမမကြီးသွားမယ်ခွန်း၌မိုးပွဲကလေးများအတော်ကြာလာပြီဖြစ်သဖြင့်မတ်သက်ရည်သည်သူ့ကိုထားရက်ကအိမ်တွင်သို့ပြေးဝင်သည်အခန်းတွင်ပြန်ရောက်၍ခြေလက်တုပ်တင်ပြီးမိမိလျက်ခြင်အောင်ချကမတ်သက်ရည်သည်ဂရင်ထက်အိမ်မီပြင်သည်ထိုခိုက်တွင်ပင်တယောတန်သည်အခန်းတွင်သို့ဝဲပြန်လွင့်ဝင်လာသည်မိုးပွဲကြာစလီမှာမပြင်းသေး၍စိုးတန်ကိုလည်းကြားရသည်တချင်းရွရွမဟုတ်တယော၌လက်မြောက်သူတို့သာစွမ်းသောကြပြာတစ်ပုဒ်ကိုဆွေဆွေမိမိညင်းညွတ်ခြင်းသာဖြစ်သည်တန်တရာတာရှည်လန်းစီ၌ဘဝမြုံမောင်းအောင်လွမ်းပြီးမင်းအလန်းဖြစ်ဝေးခဲ့တဲ့ထိုခရီးငုံကြီးရဲ့တခါနဲ့ဘဲကဘာဘဲရင်စပါလို့ကာလဘဲစီဆုံးပေလေပိတ်ဖုံးတင်ကားထူသည့်မြိုင်ငူဆုံးချေတော်မာလမမောတန်းလျှောက်ဆဲဝဲမသက်ရည်သည်အိယာမှထ၍နားထောင်မြည်ကြံသည်သူရတွင်မိုးမှတဲခဲ့၍လေသည်ပြင်းလာသဖြင့်တယောတန်နှင့်တေးမှပျောက်လွင့်ကွယ်ခဲ့လေပြီသည်